ုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကျတော့လမ်းမတူရဲ့ကောင်မလေးယူပါနော်ဟိုကျွန်တော်နဲ့အတူတူလိန်ဆက်ဆံမလားဆိုတာလိုက်ပြီးမေးမလို့ပါယခုပြသနေတဲ့ဗီဒီယိုဒီ social experiment တစ်ခုအနေဖြင့်သာရည်ရွယ်ဖန်တီးတင်ဆက်ပြသခြင်းဖြစ်ပါသည်ဤဗီဒီယိုတွင်မိသူတူတစုံတစ်ယောက်ကိုမှထိခိုက်နစ်နာစေလိုသောစိတ်မရှိပါသဖြင့်အပျော်သဘောဖြင့်သာကြည့်ရှုပေးပါရန်မေတ္တာရက်ခံပါသည်ထို့ကြောင့်အမားတစုံတရာပေါင်းခဲ့သည်ရှိပါကလည်းလူကြီးမင်းတို့ကကြိုတင်၍အနူးညွတ်တောင်းပန်အပ်ပါသည်ပါလေမိကုန်းလေးတစ်ခုလောက်မေးလို့ရအောင်စီဟုတ်ဟိုကျွန်တော်လည်းလိန်ဆက်ဆံဖို့စိတ်ဝင်စားလာတယ် sorry ပါဟဟဟိုဟာဟိုကျွန်ဟိုဟာကျွန်တော်လည်းအတူတူလေးလိန်ဆက်ဆံဖို့စိတ်ဝင်စားလာမသိဘူးဗျာဟမ်စိတ်ဝင်စားဟောပြောလေမိကုန်းလေးတစ်ခုလောက်မေးခြင်းလို့ပါဟုတ်ကဲ့ဟိုကျွန်တော်လည်းလိန်ဆက်ဆံဖို့စိတ်ဝင်စားလာမသိဘူးကျွန်တော်တစ်ခုလောက်မေးလို့ရအောင်စီဗျာဟုတ်ဟိုကျွန်တော်လည်းအတူတူလိန်ဆက်ဆံဖို့စိတ်ဝင်စား sorry ပါလေပါလေမိကုန်းလေးတစ်ခုလောက်မေးလို့ရမှာဟုတ်လားမေးလို့ရလားချိန်ရလားဟုတ်ကဲ့ဟိုကျွန်တော်နဲ့လိန်ဆက်ဆံဖို့စိတ်ဝင်စားလားမသိဘူးဟဲ့ဟုတ်လားမဖြစ်ဘူးလေခင်ဗျာမဖြစ်ဘူးလေမဖြစ်ဘူးဟိုကစိတ်ဝင်စားမရှိတာမေးကြည့်တာအရှိ့နော်ဟိုလေဟိုကမိကုန်းလေးတစ်ခုလောက်တိုင်းမေးနေလို့ပါဟာလေချိန်လေးရလားမသိဘူးဟိုဟာလေကျွန်တော်နဲ့အတူတူဆိုလိုမျိုးဟိုကအခုပေါ့နော်လိန်ဆက်ဆံဖို့စိတ်ဝင်စားလားမသိဘူးဟိုလေတခုတော့မေးလို့ရလားမသိဘူးတူတင်တာနေကျွန်တော်နဲ့လေလိန်ဆက်ဆံဖို့စိတ်ဝင်စားလားမသိဘူးစိတ်ဝင်လားပါဟုတ်လားဘာဖြစ်လို့လဲမကြိုက်တဲ့သူတော့မဟုတ်လားဟမ်ကြိုက်တဲ့သူတော့မဟုတ်လားဟောမကြိုက်ဘူးလားကျွန်တော်ကြိုက်ဘူးကြိုက်တဲ့လူဆိုရင်တော့ရတယ်ဟုတ်ကဲ့မိုက်ဟောလေဟောခဏလေးပါဟုတ်ကျွန်တော်မိကုန်းလေးလိုက်မေးနေလို့ပါဟုတ်ဖြစ်ပြရမယ်ဟုတ်ကျွန်တော်နဲ့လိန်ဆက်ဆံဖို့စိတ်ဝင်စားမှုရှိတယ်ဟောမတော့မရှိဘူးမရှိတော့ဟုတ်ဘသူရှိလောက်လဲမေးကြည့်လိုက်မေးကြည့်လိုက်အကုန်နဲ့လေအဲ့လိုမျိုးဟိုလိန်ဆက်ဆံမှုစိတ်ဝင်လာမှုဒီလိုနှစ်ယောက်ကအဲ့လိုမျိုးကျွန်တော်လည်းလိန်ဆက်ဆံမှုစိတ်ဝင်လာလားမသိဘူးစိတ်ဝင်လာဟောဟုတ်လားဒီတိုင်းကိုစိတ်ဝင်လာစိတ်ဝင်လာတော့လားဘာဖြစ်လို့လဲစိတ်ဝင်လာလို့လေဟမ်ဟောโอเคကျေးဇူးကျွန်တော်လည်းလိန်ဆက်ဆံမှုစိတ်ဝင်လာလားမသိဘူးဟောကျွန်တော်နဲ့လေအဲ့လိုလိန်ဆက်ဆံမှုစိတ်ဝင်လာတယ်လို့ရှိလာမှုညောင်းညောင်းညောင်းလေဟိုကျွန်တော်နဲ့လေဟိုလိန်ဆက်ဆံမှုလေဟိုကလည်းလိန်ဆက်ဆံကြလားမသိကြဟာလေညလိုပါဟုတ်ဟုတ်ဘာဖြစ်လို့လဲမသိဘူးအဲ့လိုမျိုးလုပ်ရဲလို့ပါဘာမလုပ်ရဲလို့ဟာစိတ်ဝင်စားလားမသိဘူးစိတ်ဝင်စားကျွန်တော်နဲ့လေဟမ်အချိန်နော်ဟုတ်ဟုတ်ဟုတ်လေကျွန်တော်နဲ့လည်းဆက်ဆံကြင်လာပြီဟဲ့ဆက်မို့စိတ်ဝင်လာဘာဖြစ်လို့လဲကောင်းလေးရှိရဟမ်တော့ကောင်းလေးရှိရောညီမရောရှိရောဟုတ်ဆောဟုတ်လေညီမဟိုကျွန်တော်လည်းဆက်ဆံကြင်လာပြီဟာနီယူဒီဆိုင်ကြီးဟောလာဘယ်လိုကိစ္စစိတ်ဝင်စားငုံစားပါညာလားငုံစားပါညာမဟုတ်ရင်စားမောစာရုပ်ရှင်ကြည့်ဟုတ်အကြီးတိုင်းရှိတာမဟုတ်ဘူးအာရှိရဲ့ရှိရလားဩဟုတ်ဟိုဟာဟိုလေးမေးကြည့်ရပါကျွန်တော်နဲ့အဲ့လိုမျိုးစိတ်ဝင်လာလားလို့မေးကြည့်ရပါအာစိတ်ဝင်လာဟုတ်လေဘာမှမပြောရသေးဘူးအလင်းလုံးနေလို့ဩဟုတ်ကဲ့ဟုတ်ဟာအေးကျေးဇူးဟာဟိုဒီညီမလေးနှစ်ယောက်တည်းမှာကျွန်တော်နဲ့အတူတူလိန်ဆက်ဆံဖို့စိတ်ဝင်လာလို့ရှိလားမသိဘူးဟုတ်လားဘာဖြစ်လို့လဲမသိဘူးကောင်းလေးရှိရောညီမလေးရောဟုတ်လားကြီးသားရှိလားမရှိရောဟုတ်လားမထားဘူးလားဟုတ်မထားလားထားဘူးလားမသိဘူးထားဘူးဩဟုတ်ကျွန်တော်နဲ့လေအဲ့လိုမျိုး sex လေ sex တည်မလား sex လေအဲ့လိုကျွန်တော်လည်း sex ပို့စိတ်ဝင်စားလားမသိဟုတ်ဟုတ်ကဲ့ဟိုပါလေလေလိုင်းကိုဒီနေ့ဟိုအလိုက်မေးနေတာကျွန်တော်လည်းအတူတူလိုလိန်ဆက်ဆံမှုစိတ်ဝင်စားရှိတာစိတ်ဝင်စားမှုရှိတာဟုတ်လဲကျွန်တော်လည်းအတူတူလိန်ဆက်ဆံမှုစိတ်ဝင်စားရှိတာဟုတ်လဲကျွန်တော်လည်းအတူတူလိန်ဆက်ဆံမှုစိတ်ဝင်စားရှိတာဟုတ်လဲ
ဘာဖြစ်လို့လဲမသိဘူးဟုတ်လားဩဘယ်ဟာဘယ်ဟာသိဝင်တာလဲရှိယဒီတနေ့တုံးလေးဒီဟောမဒီမလေး9ရက်ထဲမှာကျွန်တော်နဲ့ပေါ့နော်အဲ့လိုဘိန်ဆက်ဆံဖို့စိတ်ဝင်စားလို့ရှိတာဟုတ်ဟိုမင်းတော့အမ်းရှိပါဦးဗျာဟုတ်လားရှိပါဦးဗျာကျွန်တော်နဲ့လိန်ဆက်ဆံဖို့စိတ်ဝင်စားလာမှုလားပေါ်တယ်အနေရောအနေရောဟာလေကျွန်တော်နဲ့လိန်သက်သာမှုစိတ်ဝင်စားလာမယ်ဟုတ်လားစိတ်ဝင်စားတာဘာဖြစ်လို့လဲဘယ်လိုလုပ်ဖြစ်နိုင်ရလဲမဖြစ်နိုင်ဘူးလားဘာဖြစ်လို့လဲဟောရဲချောဟောရဲချောရှိပါဦးရှိမရှိဘူးနော်ကျွန်တော်နဲ့အဲ့လိုလိန်သက်သာနေတာစိတ်ဝင်စားလာမယ်ဝင်လာဟောဘာဖြစ်လို့လဲညီသားရှိဟောညီသားရှိလို့ညီသားမရှိရင်ရောညီသားရှိလည်းဝင်လာဟုတ်လားဒီမောင်နှစ်ယောက်တည်းမှာကျွန်တော်နဲ့လည်းဆက်ဆံမှုစိတ်ဝင်စားလို့ရှိတာ။ဒီမစိတ်ဝင်စားနော်။စိတ်ဝင်စားနော်။ဟောဟော။ဟမ်။ဟာ။ Sorry နော်။ဟမ်။ဟောချင်။ဟောလား။ဟော။မလို့ချင်နော်။ဟော။No lamb. Huh? Huh? Think of that. Is she, no? Huh? Oh, what my lamb did? Okay. Oh, hey, yeah. Well, hey, my little. Hey, yeah. We're going to go to the middle, yeah. Ah, I'm going to go. Mangle lady, you know, you. Link to the engine, you know, blue, yeah.ဟဲ့သူတို့ဟိုလိုနားထဲမှာလိုဆက်ဆံခြင်းမှာလိုပြန်ပြောအောင်ဘယ်လိုမေးရမလဲဟာညီမတို့မကြုံတိတ်မကြည့်ဘူးဟုတ်လားဟိုကဘယ်လိုမေးခြင်းလဲဆက်ဆံခြင်းမိန်းကလေးကမေးမှာလားကြားလေးကမေးမှာကျွန်တော်အဲ့ဒါကြာသူတို့ဘယ်လိုလဲမျိုးကြားရမိန်းကလေးသူတို့အခုသူတို့နေဘူးသလားနေခြင်းလားသူနေခြင်းလဲလို့ပြောမှာနေခြင်းလဲလို့ပြောမှာတော့ဩသူတို့မေးရခါကျရင်ရင်းကြီးကြီးလေဟိုအခုသူနေလို့ရမလားဘယ်လိုမေးရမလဲမနဲ့သူနေလို့ရမလားတို့တို့လေးမေးလို့ရတာမျိုးတခုလားဟုတ်ပါလေဟိုကျေးကြီးတော့မပြောချင်ဘူးတို့တို့လေးပြောချင်တာကျွန်တော်နဲ့ကျွန်တော်နဲ့လိန်ဆက်ဆံမှုစိတ်ဝင်စားလာမှာဘာဖြစ်လို့လဲမသိဘူးမော်လည်းအိမ်တော်ရှိနေဩအိမ်တော်ရှိရလားဩတော့တော့ရရဟုတ်တော့ရရဟုတ်ကဲ့ strongest ကမြန်မာနိုင်ငံ FD လက်မှတ်ရထားပြီးသားစိတ်ချရတဲ့အမျိုးသားအဖြစ်စီတစ်ခုဖြစ်ပါတယ်။ဗီတာမင်တက်တူတက်နဲ့တဘာဝဆေးဘဝင်အပင်တွေပါဝင်တာကြောင့်နေတိုင်းပုံမှန်တောက်သုံးမယ်ဆိုရင်တော့ brother တို့ရဲ့ညီငယ်လေးပေါ့နော်ပို့ပြီးတော့တက်မှလာမှာပါ။ကျွန်တော်ဗီဒီယိုပြီးဆုံးကြည့်ရှုပြလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။အဲဒါဆိုကျွန်တော်30နာရီနောက်ဗီဒီယိုမှာထပ်ပြီးတော့တွေ့မယ်။ယခုပြသနေတော့ဗီဒီယိုသည် social experiment တစ်ခုအနေဖြင့်သာရည်ရွယ်ရေးဖန်တီးတင်ဆက်ပြသခြင်းဖြစ်ပါသည်။ဤဗီဒီယိုတွင်မိသူတူတစုံတယောက်ကိုမှထိခိုက်နှံ့နာစေလိုသောစိတ်မရှိပါသဖြင့်အပျော်သဘောဖြင့်သာကြည့်ရှုပေးပါရန်မေတ္တာရက်ခံပါသည်။ထို့ကြောင့်အမားတစုံတရာပါဝင်ခဲ့သည့်ရှိပါကလည်းလူကြီးမင်းတို့အားကြိုတင်၍အနူးညွတ်တောင်းပန်အပ်ပါသည်။မေးခွန်းလေးလိုက်ပါ။မေးကြပါ။မေးကြ။ဟိုဟာကျွန်တော်နဲ့လိန်ဆက်ဆံမှုစိတ်ဝင်စားလား။လိန်လား။လိန်ဆက်ဆံမှု။စိတ်ဝင်စားတယ်လား။ဟမ်။စိတ်ဝင်စားတယ်။ဘယ်မှာစားမလဲ။စိတ်ဝင်စားတယ်။အခုလားရလေဟိုဟိုကတော့မလားတော့မယ်လားတော့မယ်ခိုက်တာပါလားလူမြင်မှာပေါ့ဟမ်လူမြင်မှာပေါ့ဟိုလေဟို